Russia ကြောတော့နောက်ခံပြုနျူကလီယာဒာအဘေးဆက်ရုံအ��ပထမဆုံး Uranium Lawson Dawn ကိုအောက်တဘာလ9ရက်ဇာတာပြည့်နေ့မှာ Bangladesh ကလက်ခံရရှိခဲ့ပြီးလျှက်စီဆွိုင်းအင်ထုတ်လုပ်မှုမြင့်တင်မှုရည်ရည်တဲ့ဒီ project ဟာ Russia ကိုအနောက်နိုင်ငံတွေရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်အကျက်အည်ကြားရောက်နေပါတယ်။အဆိုရရဲ့လူအခွင့်ရေးဆိုင်ရာချိုးဖောက်မှုတွေနဲ့ပတ်သက်ပြီးအနောက်နိုင်ငံတွေရဲ့ဝေဖန်မှုကိုခံရပြီးနောက်ပိုင်းဝန်ကြီးချုပ် Sheikh Hasina က Russia နဲ့ဆက်ဆံရေးကိုမြှင့်တင်ခဲ့ပါတယ်။ မော်စကိုဟာတောင်အာရှနိုင်ငံရဲ့ကာလတားရှီကလျက်စစ်စွရင်မလုံလောက်မှုပြဿနာကိုတန်တားရရစေဖို့မျှော်လင့်ကြနဲ့ဒေါ်လာ၁၂.၆၅ဘီလီယံတန်နျူကလီးယားဓာတ်အပေးဆက်ရ်တို့ကို ကုံကြစီရဲ့90ရာခိုင်နှုန်းထုတ်ချပြီးတိစောက်ပေးခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ကမိမိတို့ရဲ့ကာလာတာရှီမိဖက်တွေဖြစ်ကြောင်းရုရှားသမ္မတဗလာဒီမီယာပူတင်ကယူရိနီယန်လွှဲပြောင်းပေးမှုအထိအမှန်အွန်လိုင်းတွေ့ဆုံမှုအတွင်းဟာရှိနာကိုပြောကြားခဲ့ပြီးယူရိနီယန်ထောက်ခံမှုပြုပြင်းထင်နေမှုနဲ့လော်ဇာတော်အဖြစ်သုံးစွဲမှုတို့အတွက်ကူညီဖို့ကိုလည်းကတိပြုခဲ့ပါတယ်။